အားလုံးပဲမင်္ဂလာပါကျွန်တော်တို့ MMTR အောင်ကျသူပါဆိုတော့အခုပဲမီးလာပြီပေါ့နော်မီးလာခြင်းကျွန်တော်လက်ထဲလဲဖုန်းလေးတစ်လုံး unbox လုပ်ဖို့ကြောင်းနေပြီပေါ့နော်တခြားဖုန်းတော့မဟုတ်ဘူး Samsung ချိန် mobile model များနေပြီးတော့ပို့လိုက်တဲ့ Redmi 10C ပေါ့နော်ဆိုတော့ Redmi 10C ကအခုရက်ပိုင်းတွင်ကျွန်တော် page မှာလည်းတော်တော်များများလာပြောကြတာတွေ့ပါတယ်တန်တယ်ဆိုတဲ့ဖုန်းတစ်လုံးပေါ့နော်ဆိုတော့ဒီကောင်ကဘာတွေတန်နေလဲကျွန်တော်တို့တူတူ unbox လုပ်ပြီးတော့ကြည့်ကြမယ်ကျွန်တော်ကိုယ်တိုင်လည်းဒီကောင်နဲ့ပတ်သက်ပြီးတော့ specification တွေပါညာအသေးစိတ်တွေပါရှောက်မဖတ်ထားတော့ဘူးပေါ့နော်မဖတ်ထားတော့ဘူးဆိုတာ unbox လုပ်လိုက်တဲ့အချိန်မှာဒီကောင်ရဲ့ဘယ်လိုဟာတွေကဘယ်လောက်တောင်တန်နေလဲဆိုတာသိကျင်လို့ဆိုတော့ excited ဖြစ်ချင်လို့ပေါ့နော် okay အဲ့တော့ကျွန်တော်ဒီဖုန်းကို review ယူနေကူညီပေးထားတာက Samsung ချိန် mobile model များနေပြီးကူညီပေးထားတာပါဆိုတော့ဒီ Redmi 10C နဲ့ပတ်သက်ပြီးတော့ဈေးနှုန်းအတိအကျသိကျင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ဝယ်ယူအားပေးကျင်တာပဲဖြစ်ဖြစ်လုပ်ချင်တယ်ဆိုရင်တော့ Samsung ချိန် mobile model များ page မှာတွားရောက်မေးမြန်းစုံစမ်းဝယ်ယူလို့ရပါတယ်ဆိုတော့ကျွန်တော် Samsung ချိန် mobile model များ page ကိုလည်းcaption မှာ tag လေးတွဲပေးထားပါတယ်ပေါ့နော်ဆိုတော့အဲ့page မှာဈေးနှုန်းအတိအကျဘာညာတွားမေးလို့ရတယ်လို့ကျွန်တော်ဆိုလိုချင်တာပေါ့နော် 5000 mAh battery 90Hz display 90s အသွေးပြန်ဆက်3ခန့်33 watt super phone charging နောက်ပြောအသွင်ပေးရင် data စိတ်ကြိုက်ဖြုံးရဲ့သုံးလို့ဆွဲလို့ကောင်းတဲ့ battery ကို show လိုက်အောင်5000အကုန်ပြီးတော့လုံးတွေပြတ်မှာခင်ဗျားတို့မြင်နေဟောဒီမှာမိတ်ဆက်လိုက်ပြီး Oppo ကတဲ့ 766 it's 766 it's 766 Oppo A76 okay အဲ့တော့ဒီမှာ Samsung mobile model များဖုန်းတွေထည့်ပေးပြီဆိုတော့သူတို့ကလုံးဝ waterproof share ကိုတခြား parking ပိတ်ပြီးတော့ထည့်ပေးတာပေါ့နော်ဆိုတော့နယ်ဝေးပါညာပစည်းမှာကျင်နေဆိုရဲသူတွေရှိရင်လည်းစိတ်ချလက်ချမှာလို့ရပါတယ်ကျွန်တော်ကိုယ်လည်း Samsung mobile model များဖုန်းတွေမှာပြီးတော့ဝယ်ပြီးတော့အားပေးမှုပါတယ်ဆိုတော့ဒါဒီလိုမျိုးအားမပေးရင်တော့မှပဲဒီလိုမျိုးသူထည့်ပေးရဲ့ parking design ဆိုတာတက်ပြဟိုပစည်းတစ်ခုခုမဖြစ်အောင်လုပ်ပေးတဲ့ပုံစံကိုကျွန်တော်သဘောကျပါဗောနော် okay အဲ့တော့ဖုန်းဘူးလေးကတော့ထွက်လာပါပြီ finally တေးပင်းနေပါတရားစီးပေးထားသေးတယ်ဆိုတော့ Redmi 10C ရဲ့ 464GB okay အဲ့တော့အခု color လေးက ocean blue တော်သေးတယ်ကျွန်တော် blue လေးကိုပို့ပြီးတော့ parking ဖောက်ကြည့်ချင်တာဗောနော်ဘာလို့လဲဆိုအမဲကလေးကအမဲကကာဗွန်ဟိုနည်းလေးတော့ပါတယ်ဗျဒါပေမဲ့ဟိုအမဲဆိုရင်ကျွန်တော်ဖောက်လိုက်ရအသိမလှမှာဆိုလို့အဲ့တော့ဖောက်ကြည့်မယ်ဒီကောင် RAM 464GB version ဆိုတော့ okay ဒီကောင်တန်တယ်လို့ပြောတာသူ့ရဲ့ဈေးတော့2,69000လောက်မသိဘူးဗောနော်ဆိုတော့2,69000ဝန်းကျင်မှာဒီကောင်ရဲ့အဓိက competitor တစ်ခုတော့ရှိလိမ့်မယ်အဲ့ဒါဟိုတလောမှကျွန်တော် review လုပ်ပေးတဲ့ Infinix Hot 11s ပေါ့နော် Hot 11s လည်းသူ့ဈေးတန်းဝန်းကျင်မှာတော်တော်တန်တယ်ဆိုတော့ဒီနှစ်ခုက competitor ဖြစ်သွားလိမ့်မယ်ထင်တယ် okay ဆိုတော့ဒါဖုန်းလေးပေါ့နော်ဖုန်းကိုကျွန်တော်ပြီးမှကြည့်မယ်ဆိုရင်မဲ့ကန်ရတဲ့ဟာလေးကမစိုးဘူးဗျမစိုးဘူးဆိုတာဟိုကျွန်တော် budget အရင်တော့ Redmi ဖုန်းတွေဆိုအားလုံးလည်းသိပြီးသားပါ budget ဖုန်းတွေဆိုရင်နည်းနည်းဟိုထူထူတဲတဲကြီးထူလက်ပြကြီးကြီးလာဒီကောင်လေးကကန်ရတဲ့ပုံစံလေးကအရင်ထူနေတဲ့ပုံစံမပေါ့ဘူးပေါ့နော်ဆိုတော့ဒီမှာXiaomi ရဲ့ budget ဖုန်းထုံးစံတိုင်းပဲဒီမှာ cover လေးတော့သူတို့မထည့်ပေးလာတော့ဘူးဟိုနည်းလေးပဲပါမယ်ပေါ့နော် manual နဲ့ပါမယ် SIM tray ပါမယ်နောက်ပြီးတော့ဒီ charger ပါမယ် charger က10W charger ပဲပါရပါတော့ဆိုတော့10W charger လေးပဲပါမယ်ဆိုတော့ဒီဖုန်းက18W ကို support လုပ်ပေးထားတာဒါပေမဲ့သူ့မှာဒီ10W charger ပဲပါပါတယ်ဆိုတော့ကျွန်တော်ဒီ watt အပြည့်အဝသုံးကျင်တယ်ဆိုရင်တော့18W ကို18W adapter ထပ်ဝယ်ဖို့လိုလိမ့်မယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီဖုန်းနဲ့ပတ်သက်ပြီးတော့unboxing လုပ်တာကဒီဖုန်းထဲမှာဘာလဲကြည့်အောင်ပြီးပြီပေါ့နော်အဲ့တော့ဖုန်းလေးကိုဆက်ကြည့်မယ်ဆိုရင်တော့ဒီမှာpower လေးကပွင့်နေတယ် okay ထားပါတော့ဆိုတော့ဒီမှာ Snapdragon 680 Lightning Fast UFS memory UFS သုံးပေးထားရဆိုတော့ကျွန်တော် data အကူးပြောင်းပါညာမြန်တာပေါ့နော်ဆိုတော့နောက်ပြီး50 megapixel high resolution main camera တဲ့5 megapixel selfie camera တဲ့ immersive 6.71 dot drop display တဲ့ powerful speaker with vibrant sound နဲ့ speaker dual speaker မဟုတ် mono speaker ပဲဒါပေမဲ့vibrant sound ပေါ့နော်သူ technical ဘာညာ trade တွေပေါ့ဗျာအမှန်ကတော့ 5000 mAh battery တဲ့ support 18W fast charging ဒါပေမဲ့သူ့မှာခုနကျွန်တော်ပြောတဲ့အတိုင်းပဲ
10 watt charger ပဲပါလာမယ်ဆိုတော့ဒီ design ကနည်းနည်းပြောရခက်တယ်ကောင်းတယ်လို့ပြောရမှာလားမကောင်းလို့ပြောရမှာလားကြိုက်တယ်လို့ပြောရမှာလားမကြိုက်ဘူးလို့ပြောရမှာလားပေါ့နော်ဒါပေမဲ့ camera band ထွက်မနေရလေကျွန်တော် personally ကြိုက်တယ်ဒါပေမဲ့ camera layout ကိုမှနောက်ထပ် layout တစ်ခုထပ်ထည့်တယ်အဲ့မှာ Redmi ဆိုတဲ့စာကြီးထည့်တယ် fingerprint ထည့်တယ်အဲ့ဒါတော့မကြိုက်ဘူးနောက်ဒီဘေးဒီ texture လေးတော့မစိုးဗျဖုန်းဘေးက texture လေးနောက်ပြီးကိုင်းရတဲ့ hand feeling ကအရင်ထူနေတဲ့ဖုန်းတစ်လုံးလို့မခံစားဘူးသိချတယ်5000 mAh ပါတဲ့ဖုန်းတစ်လုံးလို့တော့မထင်ရဘူးပေါ့နော်ဘာပြောဒီ10 မှာ C version တွေတော်တော်လေးကို weight short ထားတဲ့ version တွေဆိုပေမဲ့ဒီကိုင်းရတဲ့ hand feeling တော့မစိုးဘူး display က 720p အဲ့ဒါကိုမှခုနကကျွန်တော်ပြောတဲ့ဒီ high refresh rate ကိုကျွန်တော်တစ်ချက်ကြည့်မယ် display ယူရီးယားစာရင်းနဲ့ကျွန်တော်နဲ့တော့တိုင်ပတ်ပြီပေါ့နော်ဟိုတစ်ခေါက်ဖောက်တော့တရုတ်စာတွေဒီတစ်ခေါက်ဖောက်တော့ယူရီးယားစာတွေ okay ဒါ tag ကိုပြောင်းလိုက်မယ်ဆိုတော့ high refresh rate လည်းမပါဘူးပေါ့နော်ဆိုတော့ဒီကောင် MIUI 13နဲ့လာမယ်Android version က11ပဲပေါ့နော်အဲ့တော့ camera လေးတစ်ချက်စမ်းကြည့်မယ်ပြီးရင် audio လေးတစ်ချက်စမ်းကြည့်မယ်နည်းနည်းလေးတော့ယူရီးယားစာရင်းနဲ့ဆိုတော့ကျွန်တော်လည်း unbox လုပ်ရတဲ့အချိန်မှာကိုလိုကလန်လေးတော့ဖြစ်သွားတယ်ကင်မရာလေးက lighting ကောင်းလို့လားတော့မသိဘူးပေါ့နော်ဒီမှာလေးဒီမှာမြင်ရတဲ့အတိုင်းပဲ lighting ကောင်းလို့လားမသိဘူးဆိုတော့တော်တော်လေးကိုမစိုးဘူးနောက်ထပ်ကျွန်တော်50 megapixel နဲ့ထည့်ရိုက်ကြည့်လိုက်မယ်ယူရီးယားစာရင်းနဲ့အမောင်ပြတုံနေပြီ okay details ကြီးကလုံးဝအကြီးဖြစ်သွားတဲ့အချိန်မှာ details ကြီးကျန်သေးတယ်ဆိုတော့ကင်မရာလေးကတော့မစိုးဘူးပေါ့နော်သူကလည်းသူဒီ2,600,000ဆိုတဲ့ဈေးထဲမှာကင်မရာမိုက်လောက်တဲ့ဖုန်းဖြစ်လိမ့်မယ်ဆိုတော့ကင်မရာမိုက်လောက်မယ်ဆိုတဲ့ဖုန်းဆိုတာဒီဈေးတန်းဝန်းကျင်မှာကင်မရာကောင်းလောက်တဲ့ဖုန်းလို့ပြောတာပေါ့နော် okay အဲ့တော့ကျွန်တော် audio လေးတစ်ချက်စမ်းကြည့်မယ် okay နောက်ဆုံးတော့ကျွန်တော် font ပြောင်းလိုက်နိုင်ပြီเนาะဆိုတော့ Yodia font ကနေပြီးတော့ English font တော့ဖြစ်သွားပြီဆိုတော့ဒါခုနကကျွန်တော်ပြောင်းနေတာ region ဆိုတော့ဘာသာစကားပဲပြောင်းရမလဲထားပါတော့ okay အဲ့တော့ကျွန်တော်တို့ခုနကပြောတဲ့ကျွန်တော်ဒီ audio လေးတစ်ချက် test လုပ်မယ်ဆိုတာလေးလုပ်မှာပေါ့เนาะနည်းနည်းဒီတော့ဒီဖုန်းလေးက unbox လုပ်တဲ့နေရာမှာတိုင်ပတ်စီတဲ့ဖုန်းလေးပေါ့เนาะokay mono speaker ပဲဆိုတော့ပြောရရင်ဒီ Redmi 10C လေးကိုကျွန်တော်ဘယ်လိုမြင်လဲဆိုတော့2,600,000ဗျာ2,600,000မှာသူ့စီကကျွန်တော်ဘာပြန်ရမလဲဆိုတော့ခုနကဒီ display size ကတော့ကြီးပါတယ်display size ကြီးလေးရမယ်နောက်ပြီးတော့ဒီ 720p ဆိုရင်လည်းသူ့ display color လေးမစိုးဘူးเนาะတော်တော်လေးကို color လေး vivid ဖြစ်တဲ့ဘက်ကိုသွားထားတယ်မျိုးလုံးအလိုလိုက်တဲ့ဘက်ကိုရောက်လာတယ်နောက်တစ်ချက်ကဒီ camera ပေါ့เนาะ camera လေးကလည်းကျွန်တော်ခုနကဆန်းရကြည့်ရတော့ဒါ indo မို့လို့လားမသိဘူး indo မှာကျွန်တော်ဒီ lighting တွေပေးထားတော့ကောင်းနေရလဲဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့เนาะတေချာတော့မပြောတတ်ဘူး camera လေးကတော့ဒါပေမဲ့လောလောဆယ် camera လေးကိုကျွန်တော်ကြိုက်တယ်ဆိုတော့ဒီဖုန်းလေးကသူ့2,600,000ဝန်းကျင်မှာဘာလို့တန်တယ်လို့ပြောလို့ရမလဲဆိုတော့ကျွန်တော်ထင်တာတော့ဒါ680 6 nanometer chip ပါလာတဲ့ဟာကိုတန်တယ်လို့ပြောလို့ရမှာပေါ့နော်ဆိုတော့ဒီနောက်က camera လေးကိုလေးကလည်းတကင်မရာနှလုံးလေးဗျနှလုံးလေးကိုဒီဘက်အပေါ်တစ်လုံးလေးကိုသူကင်မရာပုံစံလေးလုပ်ထားတယ် fake ပေါ့နော်ဆိုတော့ထားပါတော့50 megapixel နဲ့ 2 meg depth ပေါ့နော် depth ကိုမှသူကင်မရာ3လုံးပုံစံလေးလုပ်ထားတယ်အပေါ်နဲ့အောက်နှလုံးပဲရှိမယ်နောက်ဒီဘက်မှာ fake ကင်မရာလေးပေါ့နော်မထည့်နဲ့ကွာကျွန်တော်ပြောချင်တာအဲ့အရာလေးကိုကျွန်တော်သဘောမကျဘူးနောက်ဒီ fingerprint ကကျွန်တော်အမြင်ပြောရင်တော့မစိုးပါဘူးဒါပေမဲ့ဒါနည်းနည်းလေးတုံးပြီးတော့ကျင်သားရသွားလောက်မှာပေါ့နော်ဒီလေးယောက်ကြီးကိုအတင်းကြီးပြီးအဲ့လေးယောက်တည်းထည့်ထားတဲ့ပုံစံလေးမကြိုက်ဘူးဆိုတော့ဒီဖုန်းကိုကျွန်တော် first impression တစ်ခုအနေနဲ့ unboxing လုပ်ပြီးတော့ဘယ်လိုမြင်လဲဆိုရင်တော့ကျွန်တော်အမြင်ပြောမှဆိုရင်တော့မစိုးပေါ့နော်ဒီ680 nanometer chip ဆိုတော့ performance ကို demanding အရင်ဖြစ်တဲ့သူတွေအတွက်တော့ကောင်းရင်ကောင်းလိမ့်မယ်ဒါပေမဲ့ Infinix Hot 11s လိုမျိုးကျွန်တော်တို့ဒီ2,600,000ဆိုတဲ့ဈေးဝန်းကျင်မှာရွတ်သမျှအကုန်ပါနေတဲ့အကွက်တော့မဟုတ်ဘူးဆိုတဲ့အချက်လေးတော့ကျွန်တော်သတိထားမိရပါတော့ဆိုတော့ဘာပဲပြောကျွန်တော်ဒီဖုန်းလေးကို review လုပ်ပေးပါမယ်ဘာလို့လဲဆိုတော့ budget ဖုန်းတွေကအခုချိန်မှာကျွန်တော်တို့နိုင်ငံရဲ့အခြေအနေအရ demand နဲ့ပုံများရဆိုတော့ဝယ်တင်လေးကိုကျွန်တော်review တက်မှာပဲပြန်ပြောပြမယ်လို့ပြောရင်အဆုံးထိကြည့်ပြတဲ့ကျေးဇူးအများကြီးတင်ပါတယ်ဗျကျွန်တော်ရဲ့ဗီဒီယိုတွေကိုကျွန်တော် YouTube မှာကြိုပြီးစောပြီးတင်လေးရှိပါတယ်ဆိုတော့ဗီဒီယိုတွေကိုကြိုပြီးစောပြီးတော့ကြည့်ချင်တယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe and notification on ထားပေးဖို့လည်းဒီနေ့ကမေတ္တာရပ်ခံလိုက်ပါတယ်ဗျ